အားလုံးပဲမင်္ဂလာပါ CCTV မှာဒါမျိုးဖြစ်ဘူးလားကျွန်တော် record မဖန်တက်ဘူးလားဒီခဏပြက်လို့ date ချင်းလို့ record မရတာရှိလားစတဲ့ error တွေကိုပြင်ဆင်ရမခေါ်ရအောင်ကျွန်တော်ပြောပြပေးပါမှာဖြစ်ပါတယ်โอเคကျွန်တော်ဒီလိုအကွက်မပြတ်တဲ့အကြောင်းရင်းကအကျဉ်းမြင့်နေနဲ့ကျွန်တော်ကင်မရာမကောင်းဘူးလို့ယူဆလို့ရပါတယ်သူ့မှာသုံးထားတဲ့ရုပ်တံကြိုးတွေကအချိန်ကြာလာတဲ့များကြီးတက်ပြီးတော့ကျွန်တော်ဒီဘိုးပြောက်တာ MPR ပြောက်တာတို့ကြောင့်ကျွန်တော်ဒီကင်မရာကိုဘာမှမရောက်ပဲနဲ့ဖြစ်တတ်ပါတယ်အဲ့ခါကျရင်တော့ဒီ DC ချက်လေးတွေကိုအစ်စ်လဲပေးမယ်ဆိုရင်တော့ပြန်ကောင်းသွားပါမယ်ဘယ်လိုဆက်ရမလဲဆိုတော့ကျွန်တော်ကင်မရာအပေါ်တစ်လုံးရှိရင်ရှိမရှိလို့ရှိရင်တော့ကျွန်တော်ဒီတွဲဖို့ supply နဲ့ဆမ်းမှာအပူရှိမယ်ဆိုရင်တော့အဲ့နေရာမှာပြတ်ကြည့်ပါကောင်းနေဆိုတော့ဒါကင်မရာမကောင်းတာဖြစ်ပါတယ်အလိုမလာဆိုတော့ဒီလိုတွဲဖို့ adapter လေးသူ့ကိုသုံးပြီးတော့ကျွန်တော်စမ်းကြည့်ပါအဲ့ဒါမှလာတယ်ဆိုရင်တော့ဒါဘိုးပြောက်တာ supply ကြောင့်ဖြစ်တာပါ supply ကြောင့်ဆိုတော့ supply ပြတ်တာမဟုတ်ပါဘူးကြားထဲမှာလွတ်နေတာလို့ loose ဖြစ်နေတာကိုပြောတာပါဖြစ်ပါတယ်မီတာလေးရှိရင်တော့ဘိုးမြောက်မြောက်စစ်တာကောင်းပါတယ်ကျွန်တော်ကတော့ဒီသူ့မှာပါတဲ့ original supply နဲ့စင်တာတဲ့ဆိုင်ဒီလိုမျိုးတီးတန့်ထုတ်ပြီးတွဲဖို့အတာနဲ့ထုတ်စင်တာပို့ပြီးတော့သဘောကျပါတယ်အဲလာနဲ့လို့ထင်ပါတယ်သူ့မှာပါတဲ့ဟာနဲ့ဟာကြတော့ကျွန်တော်ဒီကင်မရာတွေအများကြီးသုံးပြီးအဝေးပြီးလိုက်ဆွဲနေရတဲ့ခါကြလို့ရှိရင်တော့ဒီလိုအချိန်ကြာလာလို့ရှိရင်ဒီလိုမျိုးအဲလာတွေဖြစ်တတ်ပါတယ်အဲခါကြရင်တော့ကျွန်တော်ဒီလိုမျိုးတီးတန့်အပြာထုတ်သုံးတဲ့ဟာအဲလာနေပါတယ်နည်းနည်းတော့ခီးဖြစ်ပါတယ်သူ line တီးတန့်ဖောက်ပြီးရအတွက်နည်းနည်းတော့ခီးဖြစ်ပါတယ်အဲလာနေပါတယ်ဗျနောက်တနေ့ကကြတော့ကျွန်တော် record မရတဲ့ပြဿနာဖြစ်ပါတယ်ကျွန်တော်မောက်ကိုတစ်ပတ်ကလေးနေပါဒီလိုမျိုးပေါ်လာပါလိမ့်မယ်အဲ့ဒါပြီး main menu တွေကကျွန်တော်ဒီ icon တွေအများကြီးတွေ့ပါလိမ့်မယ်အဲ့ထဲမှာကျွန်တော် storage ထဲဝင်မှာအဓိကကတော့ဒီကောင်ကဒီ head ပြတ်တာကြောင့်လည်းဖြစ်နိုင်ပါတယ်ဒီထဲမှာဆိုကျွန်တော် camera ရှိတယ် network ရှိတယ် event ရှိတယ် storage ရှိတယ်ကျွန်တော် system ရှိပါတယ်အဲ့ထဲမှာကျွန်တော်ဒီ storage ထဲဝင်ပြီးတော့ကျွန်တော် ATD manage တဲ့ဝင်မှာဒီမှာ head ပြတ်တယ်ဆိုတော့ဒီအောက်ကဒီ STA ဆိုတဲ့စာတန်းလေးကိုတော့ပေါ်မှာမဟုတ်ပါဘူးရှိတယ်ဆိုရင်တော့ဒါကောက် head ကောင်းပါတယ်သူအမှန်ကြီးချစ်ပေးပြီးကျွန်တော်ပုံစံလေး format ဆိုတာလေးကိုကျွန်တော်နှိပ်ပေးလိုက်ပါပြီးသွားရင်ခဏစောင့်ပါစောင့်မသွားရင်ဒီများလေးမှာကျွန်တော်လဲတာလေးပျောက်သွားပြီဆိုလို့ရှိရင်ကျွန်တော် apply now လေးနှုတ်ပြီးတော့စက်ကပိတ်သွားပါလိမ့်မယ်အဲ့ဒါပြီးပြန်ပွင့်လာပြီဆိုရင်တော့ဒါကျွန်တော်တို့ကင်မရာဖမ်းသမျှရုပ်သံတွေအားလုံး head တဲ့ဝင်မှာဖြစ်ပါတယ်โอเคဒီလိုစက်ပြန်ပေါ်လာပါပြီဒါဆိုရင်တော့အဆင်ပြေသွားပါပြီဗျာโอเคနောက်တစ်နေ့ကကျတော့ဒီမီးခဏခဏပြတ်တဲ့ခါမှာကျတော့ဒိတ်မမှန်တာပေါ့နော်ဒိတ်မမှန်တော့ခါကြရင်ကျတော့ရိုက်ထားသမျှ record တွေကကျွန်တော်ကြားကနေမှရိုက်ရပြန်ရမှာမဟုတ်ပါဘူးအဲ့တော့ဒိတ်လေးချင်းကြည့်ပါမယ်โอเคကျွန်တော်ဒိတ်ချင်းပြီးသွားပါပြီဒိတ်ချင်းပြီးတော့ဆက်ပြန်ပိတ်ကြည့်ပါမယ်ဆက်ပြန်ပွင့်လာပါပြီโอเคဒိတ်ကတော့2000 $1ပိုင်းတရက်ဆိုအမြဲပြောင်းသွားပါတယ်သူရဲ့ error တွေကကျွန်တော် DVR time ဆိုရဲကျွန်တော်ဒီနိုင်တက်ခဲအားကုန်တာဖြစ်ပါတယ်သူအားကုန်လို့ရှိရင်ဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်မီးမပြတ်ခင်ဂျားကာလာမှာရိုက်ထားတဲ့ဟာတွေကိုကျွန်တော်ပြန်ကြည့်ကြည့်နေဆိုရင် record မရှိပါဘူးအဲ့ခါကျရင်ဒီသူ့ရဲ့ပုံစံတူတက်ခဲလေးကိုကျွန်တော်နိုင်ဆိုင်မှာဝယ်မွေတောင်းလက်စစ်ပစ္စည်းဆိုင်မှာဝယ်ပြီးတော့ဝင်ပြန်တက်ပေးလိုက်ပါသူကတော့ head ရဲ့နောက်မှာရှိရင်ရှိမရှိ head ရဲ့ဘေးမှာရှိပါတယ်တစ်ဆက်နဲ့တစ်ဆက်တော့မတူပါဘူးโอเคဒါမျိုးသူ့ရဲ့ပုံစံတိုင်းတက်ပေးပြီးသွားပြီဆိုရင်တော့ကျွန်တော်ပြန်စမ်းကြည့်ပါမယ်โอเคဒါကတော့ကျွန်တော်သူများရဲ့ video file လေးကိုကျွန်တော်သုံးပြီးတော့ video clip နေနဲ့ပြန်ပြီးတော့ဖြတ်ညက်ကန်နေနဲ့ပြန်ပြီးသုံးထားတာဖြစ်ပါတယ်โอเคကျွန်တော် date လေး change ကြည့်ပါမယ်ဒီမှာကျွန်တော်ရဲ့အတွေ့အကြုံအရကျွန်တော်ပြန်ပြီးတော့သူများ video သုံးပြီးတော့ sharing ပြန်လုပ်ပေးကြည့်ဖြစ်ပါတယ်ကျွန်တော်ကခီးသွားရင်လည်းဗီဒီယိုတင်ရတဲ့အကြောင်းဗီဒီယိုလေးမလုပ်နိုင်ဘူးခွင့်လုပ်ပေးပါโอเคကျွန်တော် date ချိန်ပြီးသွားပါပြီအဲတော့ကျွန်တော်ဆက်ပြန်ပေးပြီးတော့ပြန်စမ်းကြည့်ပါမယ်โอเคဆက်ပိတ်လိုက်ပါမယ်ပဲကျွန်တော်ဆက်လေးပွင့်လာပါပြီဒါလေးကိုကျွန်တော်သွားကြည့်ပါမယ်โอเคကျွန်တော်တိတ်လုံးဝမချိန်တော့ပါဘူးဂျားထဲမှာရိုက်ထားတဲ့ record တွေအားလုံးကိုကျွန်တော်ပြန်ကြည့်လို့ရပါပြီအားလုံးကိုကြည့်ရှုပဲကျေးဇူးအများကြီးတင်ပါတယ်အနေငယ်လောက်တည်သွားမယ်အကျိုးရှိမယ်လို့မျှော်လင့်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ် channel တက်ရင် like and subscribe လုပ်ပေးသွားလို့ရပါမယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်